အခုသမီးဆိုမဲ့တခြင်းလေးရဲ့ခေါင်းစဉ်ကတော့မတဲ့အတူနေဖြစ်ပါတယ်။တခြင်းလေးကိုတော့တေးမိုးမင်းအိမ်ကရေးဆက်ပေးထားတာဖြစ်ပါတယ်ရှင်။